မွေးရပါညီမခါရိုးရှည်ပြီးတော့ခါရဲ့ခါကြောင်လေးရှိရလဲပါတာပေါ့နော်ညီမတို့ဒီမျက်နှာကြရတာတော့ပေါ့နော်ရှားတော့ရှားတယ်ပေါ့ရှားတော့ရှားတယ်အဓိကမြန်မာနိုင်ငံမှာရှားတယ်ပေါ့နော်ဟိုမော်ဒန်ဆန်တယ်ပေါ့နော်ဟိုဘယ်လိုပြောသေုပ်ဆောင်ပတ်ရမ်းမရဘူးမြန်မာနိုင်ငံကစိုက်လောက်တဲ့ဟို root တင်တဲ့ပြည်စုံနဲ့ဟိုလိုမျိုးအရန်ချဖို့ကောင်းရမယ်ตาလေးဖြူရမယ်အဲမျက်နှာလေးဆိုဘလိုလေးမျက်လုံးလေးဆိုဘလိုလေးအဲ့လိုပေါ့နော်သူတို့ရဲ့ဟိုတတ်မှတ်ထားတဲ့ဟိုဘယ်လိုပြောမလဲစင်းမြစင်းကန်းနဲ့မှာပါလောက်တဲ့ပုံစံမျိုးတော့မဟုတ်ဘူးညီမတို့ကကြတော့နည်းနည်းဟိုအမားဘက်သွားတယ်နည်းနည်းလေးလဲဟိုဆက်စီပုံစံလေးလဲပောက်တယ်ပေါ့နော်ကိုကကြတော့နေတဲ့ပုံစံအမားပွင့်လင်းတယ်အဲလွတ်လပ်တယ်ပြုလို့ရှင်ပိုးဆန်တယ်ပေါ့နော်ညီမရဲ့နေပုံတိုင်းပုံပြောပုံဆိုပုံလေးတွေကအဆတခါလေကြလို့ရှင်လို့ရှင်အထောက်ဆန်တယ်ပေါ့နော်ညီမတို့ဒီဇာလန်းတွေတွေအများကြီးထုတ်လို့ပြမယ်နောက်ထပ် application အသစ်တစ်ခုပေါ်လာတဲ့အတွက်ညီမအရန်ပေါ့အတိုင်းထက်လုံးမသာပါလေရှင်ပြောင်းလာတယ်တကယ်ပါလေနည်းနည်းမိမဆန်မေးဖို့ fan တွေကတောင်းဆိုထားကိုကကျတော့နေတဲ့ပုံစံအမှပွင့်လင်းတယ်အဲလွတ်လပ်တယ်ပြုလို့ရှင်ပူဆန်တယ်ပေါ့နော်ညီမရဲ့နေပုံတိုင်းပုံပြောပုံဆိုပုံလေးတွေကအဆတခါလေကြလို့ရှင်လို့ရှင်အထောက်ဆန်တယ်ပေါ့နော်အဲ့လိုမျိုးလေးဆိုညီမကအော်ဘယ်လိုပြောမလဲနည်းနည်းမိမသားဆိုင်ကြည့်တာပေါ့ကြည့်နေတော့အော်ကျောင်းတော့ကတော့အဲ့လိုတူတဲ့လူတွေရှိပါတယ်ညီမတို့ဒီမျက်နှာကြရတာတော့ပေါ့နော်ရှားတော့ရှားတယ်ပေါ့ရှားတော့ရှားတယ်အဓိကမြန်မာနိုင်ငံမှာရှားတယ်ပေါ့နော်ဟိုမော်ဒန်ဆန်တယ်ပေါ့နော်ဟိုဘယ်လိုပြောသေုပ်ဆောင်ပတ်ရမ်းမရဘူးမြန်မာနိုင်ငံကစိုက်လောက်တဲ့ဟို root တင်တဲ့ပြည်စုံနဲ့ဟိုလိုမျိုးအရန်ချဖို့ကောင်းရမယ်ตาလေးဖြူရမယ်အဲမျက်နှာလေးဆိုဘလိုလေးမျက်လုံးလေးဆိုဘလိုလေးအဲ့လိုပေါ့နော်သူတို့ရဲ့ဟိုတတ်မှတ်ထားတဲ့ဟိုဘယ်လိုပြောမလဲစင်းမြစင်းကန်းနဲ့မှာပါလောက်တဲ့ပုံစံမျိုးတော့မဟုတ်ဘူးညီမတို့ကကြတော့နည်းနည်းဟိုအမားဘက်သွားတယ်နည်းနည်းလေးလဲဟိုဆက်စီပုံစံလေးလဲပောက်တယ်ပေါ့နော်အဲ့လိုမျက်နှာပောက်ဆိုတော့လေဟိုဘယ်လိုပြောမလဲတူတယ်ဆိုရင်တော့ဝမ်းပါပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုအရန်ရှားလို့လေးသိလားအရန်အဲ့လိုသူ့လဲပေါ့နော်ရှက်ရှက်ပပလေးနောက်တစ်ယောက်ထွက်လာပြီးပေါ့နော်နောက်ထပ်ရှက်ရှက်ပပအဲမျက်နှာပုံစံလေးထွက်လာအရန်တူနေတော့မှာအားလုံးကဟိုဘယ်လိုပြောမလဲအားလုံးကအတူတူဒီတတ်မှတ်တဲ့အတူတူဆိုရှင်ဆက်ရုံတင်ရုံနဲ့ကအတူတူထွက်တယ်ကောပဲယုံကြီးဖြစ်နေမှာပေါ့နော်အဲ့တော့ဟိုညီမတို့ကအဲ့လိုတယောက်နဲ့တယောက်ကွဲပြားနေရဆိုတာလေးကအမှညီမနဲ့အရန်တူတယ်ဆိုရင်တော့သူ့မှာကွဲပြားလေးတခုတော့ရှိမှာပါဟိုပြီးတော့ဟိုပေါ့နော်ဟိုဘသူနဲ့ပဲဖြစ်ဖြစ်ပေါ့ညီမစီတခြားမင်းသမီးတယောက်နဲ့တူတယ်ဆိုရင်တော့ညီမမှာသူနဲ့မတူတဲ့ခွဲပြားရဲ့ချက်ကလေးရှိမှာပဲပေါ့နော်အဲ့ဒီတော့ဘာပဲဖြစ်ဖြစ်ဟိုအတိုင်းမသိဝမ်းသာပါတယ်သူကဟိုလူတိုင်းရောပေါ့နော်အားလုံးကတယောက်တပုံစံချင်းစီပေါ့နော်ဆိုတော့ဟိုညီမတငယ်ချင်းတွေမှာဆိုလို့ညီမထက်ရက်ရှိတဲ့လူတွေပေါ့နော်မော်ရယ်မှာဆိုလို့ညီမထက်ရက်ရှိတဲ့လူတွေညီမထက်တန်းရင်လှတဲ့လူတွေညီမထက်အဲ့လိုဘယ်လိုပြောရမလဲမျက်နှာတွေပါလှရအများကြီးရှိရပေါ့နော်အဲ့လိုတယောက်တစ်မျိုးပေါ့အတိတ်ကတော့တယောက်တစ်မျိုးလေးဖြစ်နေအောင်ပို့ကောင်းမှာအမြဲပေါ့နော်ဟိုအတက်ကတော့လူတိုင်းရောတော့ကြီးလာမှာပဲအတက်ကတော့ကြီးလာမှာညီမတော့ဆိုလို့ရှိရင်ပေါ့နော်အတက်ကတော့အမြဲနဲ့ရှေ့ကိုသွားနေမှာပဲအတက်ကတော့ကြီးလာမှာပဲအဲဘော်ဒီကောက်ကြောင်းတော့အမြဲနဲ့ထိန်းသွားမြင်မှာဘော်ဒီကောက်ကြောင်းတော့အမြဲနဲ့ဒီခန္ဓာကိုယ်မှာရက်နေအောင်တော့ညီမအမြဲနဲ့ကြိုးစားနေပါတယ်ဟုတ်ကဲ့လူအများကြီးရဲ့စံပြဖြစ်ဖို့ဆိုတာလုံးဝမလွယ်ပါဘူးဟိုကိုယ့်ရဲ့ဟိုစားပုံအဲပေါ့နော်နေပုံထိုင်ပုံအစပေါ့နော်အားလုံးကဟိုစမ်းကြည့်ရတဲ့လူဖြစ်တဲ့အတွက်အမြဲဟိုစူးစမ်းပြီးတော့ပြင်ဆင်နေရပါတယ်အဲ့ဒီအတွက်ဟိုဘယ်လိုပြောရမလဲတစ်ခါချင်းပြင်မနိုင်လည်းရှိရခါချင်းခက်ခဲတာလည်းရှိပါတော့အဓိကချက်ကညီမထမင်းရမ်းစားတာအထမင်းအရန်ကြိုက်တယ်ထမင်းစားပြီးရင်ကျန်တာ snack ဘာမှမစားတော့ဘူးတချို့ချင်းဆိုလို့ရှိရင်ခန္ဓာကိုယ်ထိန်းတယ်ထမင်းမစားဘူး snack တွေစားတာအဲ့လိုမျိုးပါတော့အဲ့တော့သူတို့ရဲ့ခန္ဓာကိုယ်ကပို့ပြီးတော့များတယ်အဓိကတော့ညီမတနေ့မှထမင်းနဲ့ကြိမ်စားတယ်ထမင်းနဲ့ကြိမ်မှာခါချင်းညနေတော့မစားတော့ဘူးအဲ့လိုမျိုးလေးစားပါထမင်းစားပြီးညီမတို့အရင်ပြီးပြဆောင်အဲဟိုကတော့တခြား snack တွေပါဘာမှသိမစားဘူးအဲ့လိုလေးထိုင်ပြတော့ဒီကတော့ညီမအရင် workout လုပ်တာပေါ့နော်အရင်ဟိုလိုဂျင်ဆော့တယ်ပြီးလို့ရှိရင်ဘာစင်းတွေပါလေညီမထိုးတယ်ပေါ့နော်အဲ့လိုမျိုးလေးပို့ပြီးတော့ကျန်းမာရေးပို့ပြီးလိုက်စားတာပေါ့အဓိကတော့ခန္ဓာကိုယ်လှကျင်တာပေါ့လှကျင်တော့အရင်ထိန်းသိမ်းနေတာဟုတ်မွေးရပါညီမခါရိုးရှည်ပြီးတော့ခါရဲ့ခါကြောင်လေးရှိရတယ်ပါတာပေါ့နော်ဒါပေမဲ့အရန်ကိုချီးမွမ်းလို့နေပါပြီ။ဒါဆိုတော့ညီမထက်လှတဲ့လူတွေအများကြီးရှိပါတယ်။ညီမဆိုလို့ရှိရင်ပေါ့နော်ဟိုဂျင်းဆော့ပြီးတော့အများနဲ့ထိမ့်သိမ့်ခဲ့ရတယ်ပေါ့နော်။ဟိုအဲ့ဒီတော့ကိုယ့်ရဲ့ဟိုစူးစမ်းတဲ့ရလဒ်တစ်ခုပြန်ရတာလို့ညီမမြင်ပါတယ်။ဟုတ်ကဲ့။အဓိကတော့ team ဖို့ကောင်းလို့ပါ team ဖို့ကောင်းလို့ပါ။ဟုတ်ညီမကဟိုပန်ပိုးမင်းနေတဲ့ stylist တွေ designer တွေဓာတ်ပုံဆရာတွေအများကြီးရှိပါတယ်။အဲ့ဒီသူတို့တွေရဲ့ကောင်းမှုကြောင့်ပဲအဲ့လိုဘယ်လိုပြောရမလဲ။ပန်းလေးတစ်ခွင်ကအမြဲတမ်းလှပနေတာပေါ့နော်အမြဲတမ်းတော့လေမတူညီတာလေးညီမပေါ့နော်ညီမစူးစမ်းနေတဲ့ຢာလေးတွေပြိသက်ကိုအမြဲတမ်းချပြချင်ပါတယ်ဟိုဘာဖြစ်လဲဆိုတော့ပြိသက်ကလည်းကို့အခုမှပို့ပြီးတော့ view site ဖြစ်တဲ့အချိန်ဆိုတော့လေညီမရဲ့လှခြင်းမလှခြင်းညီမရဲ့ဟိုပေါ့နော်ဘယ်နေရာမှာဖြစ်နေရဆိုတဲ့ဟာလေးအားလုံးကိုပြိသက်အမြဲတမ်းစောင့်ကြည့်နေပြီပေါ့နော်အခုချိန်ရစပြီးတော့အဲ့ဒီတော့ဟိုညီမအရင်အတိုင်းမသိဝမ်းသာတယ်အားကြောင့်မို့လို့လေသူတို့အတွက်ကိုညီမပို့ပြီးတော့စူးစမ်းနေပါတယ်လို့ညီမတို့ရဲ့အဖွဲ့လေးနာမည်ကအဲ့လိုပြန်လွှားလေးတယ်အဲ့လို
ဟိုပြန်လိုက်ဒီပြန်လိုက်ဟိုလောလိုက်နေတာအဲ့လိုလေးဖြစ်နေကြရယ်ပေါ့နော်အဲ့ဒါကိုမြင်ရတဲ့အတိုင်းသိဝမ်းသာတယ်ညီမလည်းအဲ့ဒီထဲမှာဟိုပေါ့နော်အဲ့ဒီဖွဲထဲမှာအတယောက်ပံဝင်ဖြစ်ခဲ့ရတဲ့အတွက်ညီမကိုညီမလည်းအတိုင်းမသိအရင်အောင်မှတ်သားပါတယ်ညီမနောက်လာမှာပေါ့နော်ဒီတာတီးဆိုတဲ့ဇာကားပေါ့နော်ဇလန်ဇလန်တွဲပဲပေါ့ Fortune TV ကနေညီမတို့ပြသမှာပါအဲ့ဒီမှာညီမနွယ်နီးဆိုတဲ့ကောင်မလေးတယောက်နေရနေပြီးတော့ပံဝင်တယောက်ဆောင်လာပါတယ်မင်းသမီးနေရပါတော့ main character ပါဟုတ်အဲ့ဘယ်လိုခွဲချောင်းလဲဆိုလို့ရှင်ရွှေရကြောင်းတော့အဲ့လိုမျိုးအေးအေးဆေးဆေးလေးနဲ့အဲအားလုံးသိတဲ့အတိုင်းပေါ့နော်ရွှေရအေးအေးဆေးဆေးလေးဖြစ်တဲ့ type ပေါ့နော်ဒီနောက်လာမဲ့နွယ်နေရကြတော့တင်းတဲ့ဝတိုင်းပဲအပြင်မှာတင်းတဲ့အပြင်ကတင်းတဲ့ဝတိုင်းပဲတော်တော်လတ်လတ်လေးနည်းနည်းကိုမဟုတ်လို့ရှင်နည်းနည်းခက်ဆွာဆွာလေးရယ်အဲ့လိုလေးမြင်ရမှာပေါ့ဟုတ်ဟုတ်အဲ့ဒါလေးကလေးအခုချိန်ကြီးပေါ့နော်အတိုင်းမသိဘူးဝမ်းသာရတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်အားလုံးကတင်းတဲ့ဖို့မဟုတ်ဘူးပေါ့နော်ရွှေလို့ပဲခေါ်တာပေါ့ရွှေရဲ့အနောက်မှာတင်းတဲ့ဖို့ဆိုတာလိုက်လာတယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်လာတချို့ဆိုပြောတယ်ဟိုရွှေဆိုတဲ့နာမည်လေးနဲ့ပဲအနုပညာလို့ဆက်လုပ်ပါလားအဲ့လိုမျိုးလေးပြောရပေါ့နော်အဲ့ဒီလိုဖြစ်တဲ့အတွက်အရန်ဟိုအတိုင်းသိဝမ်းသာမိတယ်ဟိုတလုံးကမန္တလေးတော်တော့ကဆိုလို့ရှိရင်လည်းညီမကပေါ့နော်မန္တလေးကဝမ်းချစ်ပေးတဲ့အဲပရိသတ်တယောက်ချင်းစီအားလုံးကိုလည်းညီမအရန်ကျေးဇူးတင်ပါတယ်လို့ညီမကဘယ်နေရာကနေဘယ်နေရာရောက်ဘယ်နေရာနေပဲဖြစ်ဖြစ်အားပေးနေတဲ့ပရိသတ်တယောက်ချင်းစီကိုလည်းရွှေရနေကိုကျေးဇူးတင်ပါတယ်လို့